ပန္တိယရှိမြတ်ဖရာဤတန်ဤအယတိကိတ္တအသေးဤဌာနံအယပန်ဤဖရာအရှင်ဖရာဒီနေရာကဘာရဲ့နေရာတုံးဖရာညီဖို့နေတဲ့နေရာဒီတော့ယသိသူများကလည်းလှဲ့ကြည့်တော့လူလင်တယောက်ဖြစ်နေတဲ့အတွက်ဥပါဒကဧကောတုပန္နောဘောဇနာထာယနာဂရတံတောနာဂိနမောခထာယနိโจတာဝိတပံနိဂုတ်ခေနဝေထိတာယပိအတ္တနောမဟာကလတာယပက္ခံဒိဋ္ဌဝါကတောဥပါဒကအတယကဧကောတုပန္နောဂလုံးတကောင်ပိဘောဇနာထာယအစာအလုဟာနာကံနဂါကိုဟရံတော်သူယူလက်သည်ရှိတော်တကားခုပဲမကြသေးဘူးရဲ့ဂလုံးတကောင်နဂါကိုအစာအလုဟာသူယူလာတဲ့အခါကျတော့နာဂိနနဂါသည်မောက္ခထာယလူမြောက်ချင်းအကျိုးဟာနိယောဒဝိတပံပြင်းညောင်းပင်ရဲ့အခွားကိုနေကုန်သေးနာအမိဖြင့်ဝေထိတာရပြီးရစ်ပတ်အပါသောလိအတ္တနောမိမိဤမဟာဗလာဒါယအလုံးအမင်းအာရှိလင်တိဤအဖြစ်ကြောင့်ပက္ခံဒိဋ္ဌဝါပြန်၍ပြန်၍ကတော်သွားလေပြီရင်းလို့နဂါးကတုတ်ယူလာတဲ့အခါနဂါးကလွတ်ရလွတ်ကြောင်းတွေ့မိတွေ့ရအမိဖြင့်ဤပြင်းညောင်းပင်ရဲ့အခွကိုရစ်ပတ်ပြီးတော့ထားပါတော့လဲကလုံမင်းကအဲ့အင်းအမတန်ကြီးတဲ့အတွက်ပြန်ရဲ့သူပြန်သွားပါတယ်အထာနိโจဓာတို့ခေါ်ဥပါတိတော်အထာထို့သို့ကလုံပြန်ရဲ့ပြန်သောအခါကာလ၌နိโจဓာတို့ခေါ်ပြင်းညောင်းတွင်ကြီးသည့်ဥပါတိတော်အမြင့်ပါကျွေပါသွားပြီအဲ့ဒီလိုပြန်ပြဲပြန်သွားတဲ့အခါကျတော့ဒီနာကပြည်ညောင်မင်းကြီးအမြစ်ပါကျွတ်ပါသွားတယ်ဤတံတတဥပါဒိတာဌာနံဤတံဤနေရာတိဓာသာထိုပြည်ညောင်သူဤဥပါဒိတာဌာနံအမြစ်ကျွတ်သွား၍ပါရာအယထာနပါပေဒီနေရာကညောင်မင်းကြီးအမြစ်နဲ့တပါကျွတ်ပါသွားတဲ့နေရာပေါ့တကားရဲ့အဲ့ဒီလိုပြောတော့ဥပါဒကယံလူလင်ယံဆောင်းလာတဲ့ကလုံမင်းကပါပြောဂိမ်ပန္နာပန္တိတတသုပန္နသအကုသလံဟောတိဥဒါဟုနောပန္တိယရှိမြတ်ဖရာဂိမ်အသုနီတတသုပန္နသထိုကလုံဤအဖို့ရာအကုသလံအကုသူတိဟောတိနုခောဖြစ်ပါသလောဥဒါဟုသို့မဟုတ်နောဟောတိနုခောမဖြစ်ပါဘူးလောအရှင်ဘုရားတဲ့မတိလို့မေးလျောက်ပြရယခုလို့တုတ်ယူသွားတဲ့အတွက်အဲ့ဒီဂလုံးကအကုသို့ဖြစ်သလားဖရာတဲ့ဒါမှမဟုတ်အကုသို့မဖြစ်ဖဲရှိပါရဲ့လားဖရာလို့လျှောက်ထားတော့ယတိသူမြတ်ကသာစေနာသနာတိအစေတနာကမ္မနာမအကုသလံနာဟောတိသစေနာသနာတိအကယ်၍ဂလုံးမင်းမတိသည်ဖြစ်အပ်အရှိတနာကမ္မနာမစိတ်စေတနာမရှိသောအမှုကြီးသည်အကုသလံအကုသူသည်နာဟောတိမဖြစ်ပါအကယ်၍ကလုံမင်းဟာဒီနာကညောင်မင်းကြီးပြုတ်ပါလာတယ်ငါကြောင့်အဲ့ဒီလိုသူမသိဘဲနဲ့သာညောင်ပင်ဆွဲလှုပ်မိသွားတယ်ဆိုလို့ရှိရင်ဒါစေတနာမရှိဘဲနဲ့ပြုတ်တဲ့အမှုဖြစ်ပါတယ်ဥပမာပါဏာတိပါဒဒုစီရိုက်ပဲဆိုပါအောင်ဆိုညမောင်မဲခြင်းမှာမိမိလက်မိမိသွားရာကအောက်ကနေပြီးတော့ပူရချပုံမိမိတဲ့အခါပူရလေးတွေချပုံလေးတွေဒါသေးသွားတယ်ဒါပေမဲ့လို့ဒီနေ့တဲ့ပုဂ္ဂိုလ်ရဲ့သဏ္ဍာန်မှာဝဒကစေရနာဆိုတဲ့သတ်လို့တဲ့အကုသိုလ်စေရနာမပါတဲ့အတွက်ဒါမျိုးကိုအကုသိုလ်မဆူရဘူးတဲ့အကုသို့မဖြစ်ဘူးတဲ့အဲ့ဒါလိုပဲအခုလည်းပဲယသိနေရာပြည့်စည်ဆိုတဲ့ဖြည့်စည်လို့သောအကုသို့စေတနာမပါတဲ့အလုတ်ဖြစ်လို့ဂလုံးမှာအကုသို့မဖြစ်ပါဘူးတကားရဲ့ကြည်နှက်သွားတယ်အင်းတခါငကားပဲမေးခြင်းလို့ဂိဏခတ္တပဏ္ဍဗန္တိ
န္တိယရှင်မြတ်ဖေယနာကတ္တပဏနဂအာတော်ဘောအကုသလံအကုသိုလ်သည်ဟောတိကိန်းဖြစ်တယ်လို့ဖေယတဲ့နဂမှာကောအကုသိုလ်များဖြစ်သလားဖေယဒီတော့ယသိကပြန်ဖြေတဲ့သောဣမန္နာတိဒုဏကနိမောက္ခန္ဓာယကနိတတမတတပိနာဟောတိယေဝါသောထုနဂတိဣမံဤပညာပင်ကိုနာတိတုံဖြစ်စီခြင်းလာနာကနိအမိခြင်းရစ်ပတ်သည်မဟုတ်ပါယောမင်းကြီးမှာတမင်ဖြစ်စီမယ်အရစ်ပျက်စီဆိုတဲ့ဒီအကုသိုလ်စေရနာနဲ့ညောင်းပင်ကြီးအမိနဲ့ရစ်ပတ်ခြင်းမဟုတ်ဘူးတဲ့မောက္ခန္ဓာယအသက်ဘေးကင်းဝေးလွတ်မြောက်ရန်အလို့နာကနိညောင်းပင်ခွာကိုအမိဖြင့်ရစ်ပတ်ခဲ့လေပြီသူရဲ့အသက်ဘေးကင်းဝေးလွတ်မြောက်ရန်အတွက်ရည်တံပြီးတော့ညောင်းမင်းကွာကိုသူအမီးနဲ့ရစ်ပတ်တာဖြစ်ပါတယ်တသမာထို့ကြောင့်တန်သာပြီးထိုနကအတွက်လဲပြီးအကုသလံအကုသိုလ်ဒီနာဟောတိယေဝမဖြစ်ဧကံစင်စစ်မှန်ဒီသာဒီလို့အဲ့ဒီလိုနကမလဲပဲအကုသိုလ်မဖြစ်ပါဘူးဆိုတဲ့အကြောင်းဖြေတော့မှကလုံမင်းကဗန္ဒီအဟံသောသူဗန္နရာဇာဗန္ဒီအရှင်ယသိသူမြတ်ဖေယအဟံတပြည့်တော်သည်ပင်သောသူပဏရာဇာထိုကလုံးမင်းပါဖေယဗန္ဒီအရှင်ဖေယသောသူပဏရာဇာထိုကလုံးမင်းဟူဒီမှာအဟံတပြည့်တော်ပါပဲဖေယအရှင်ဖေယအခုပြောနေတဲ့ကလုံးမင်းဆိုတာတပြည့်တော်ပဲဒုံမာကဟိပညာဝေယကရဏိနာတုတ်ထောရှိဆက်၍လျောက်တဲ့စကားပြောကြလိုပါသည်မှာဒုံတော်ကောင်းအရှင်ဖရာတို့ဤပညာဝေယကရဏိနာအမိပု္ပ္ပာပြဿနာကိုစိတ်ဖြာခွဲကြံဖြေဆိုတော်မူခြင်းဟုသောအကြောင်းကြောင့်ဒုထောဖရာတပည့်တော်နှစ်လိုအယံဝမ်းမြောက်ဝမ်းသာရှိလာပါသည်ဖရာအရှင်ဖရာတို့တပည့်တော်မူလျောက်တဲ့ပြဿနာကိုတပည့်တော်အတွက်ရောနဂါအတွက်ရောစိတ်ဖြာခွဲခြင်းဖြေကြတော်မူကြတဲ့အတွက်အင်မတန်ဝမ်းမြောက်ပါတယ်ဖရာတဲ့တုံမေအရိညေဝတ္ထတုံမေရှင်ဖရာတို့သည်အရိညေတောကြီးခေါင်းကောင်း၌ဝတ္ထနေတော်မူကြရကုန်၏အဟိစေကံအလံပါယနာမန္တံဇာနာမိအဟိစာတပည့်တော်ကလည်းပဲဧကံတစ်ခုသောအလံပါယနာမန္တံအလံပေမန္တံကိုဇာနာမိတတိပါလေဖုရားအရှင်ဖုရားတို့လည်းဒီတောကြီးထဲမှာဘေးဒီရန်ဒီအံကြရဒီချားတဲ့နေရတာတဲ့တပည့်တော်လည်းပဲအလံပေမန္တံတစ်ခုတတ်တယ်ဖုရားမဟေကောမန္တောမန္တောတပည့်တော်တတ်တယ်အလံပေမန္တံဒီမဟေကောအဖိုးများစွာအနှစ်ကောအဖိုးအတိုင်းမသိထိုက်တန်ပါ၏တပည့်တော်မန္တံကလည်းသိပြီးအဖိုးတန်တဲ့မန္တံဖြစ်ပါလေဓမ္မံဒုမ္မာကံအာသရိယဘာကံဓကတဝါဓတ္တာမိအဟံတပြိတော်ပြီတံထုမန္တံကိုဒုမ္မာကံအရှင်ဖရာတို့အားအာသရိယဘာကံဆရာရဲ့အဖို့ဝေစုကိုကတဝါပြု၍ဓတ္တာမိပြုစုလိုပါသဖရာပဋိက္ခဏထနံနန္ထုမန္တံကိုပဋိက္ခဏထခံယူတော်မူကြပါကုန်ဖရာတပြိတော်ကလည်းဆရာအရှင်ဖရာတို့ကိုဆရာသာအနေနဲ့အဲ့ဒီငကမန္တန်ငကနိုင်အလံပဲမန္တန်ကိုအရှင်ဖရာတို့အလှလိုပါလေအဲ့ဒီငကနိုင်မန္တန်ကိုအလှခံတော်မူဖရာလို့လျှောက်ထားတော့ယသိသူမြတ်ကပါပြောအလံမေရှာမန္တေနကိစ္စထတုံမေဥပါသကဒါယကမေရှံကအာမန္တေနမန္တရာဖြင့်အလံအလိုမရှိတကားငါမန္တရာမလူးခြင်းပါဘူးတုံလူတင်တို့ဒီခေသတ္တမိမိအလိုရှိရသွားကြပါကုန်တော်ယသိသူတော်ကောင်းကြည့်ပြီတကားရဲ့ငါမန္တန်ဒီမန္တရာဒီမလူးခြင်းပါဘူးတကားတို့အလိုရှိရပဲသွားကြတာသွားကြပါတော်လို့ပြောတော့ကလုံမင်းကအကျဉ်းချင်းအဖန်ပန်တောင်းပန်၍ယသိသူမြတ်အာနဂနိုင်တဲ့အလံပဲမန္တန်နဲ့အဲ့ဒီမန္တန်ကတော့သူနိယာနိကသာသနာတော်ဆိုတာဟာသံတရာဝတ်ကကျွတ်လွတ်ခြင်းအကျိုးရှိရအဲ့ဒီဖေယသာသနာပါဠိအထကထာမှာတော့ဒီနဂနိုင်မန္တန်ကဒါပဲလို့
ထုတ်မပြဘူးဘာပြုလို့လဲငကနိုင်တဲ့မန္တမဲတတ္တဂလုံးနိုင်တဲ့မန္တမဲတတ္တတန်တရားဝတ်ကလွတ်ရာလွတ်ကြောင်းမဟုတ်ပါဘူးဖယားအနေနဲ့ကတော့ဟောဘေမန္တဟာငကကိုနိုင်တယ်ဘေမန္တဒီဂလုံးကိုနိုင်တယ်အဒါတိလွတ်ပြီးရင်ကိုရော့တရားတော်တွေတဲ့အဲ့ဒါထဲ့ဟောပါလားအဲ့ဒီမန္တန်လောကီမန္တန်တွေဟာနေရာနိကအကျိုးမရှိလို့မြတ်စွာဘုရားလည်းမဟောဘူးပါဠိအနည်းနဲ့လည်းမဟောဘူးပကိဏကဒေသနာအထကထာအနည်းနဲ့လည်းမြတ်စွာဘုရားမဟောဘူးအဲ့ဒီလိုယသိသူညအာကလုံးမြင့်ပြီးငကနိုင်တဲ့အလံပေမန္တန်ကိုလည်းပြီးနတ်ရှိနတ်ဝါဒီလည်းပြီးမူရင်းနိုင်တဲ့ဆင်းမြစ်တွေကိုလည်းပဲဟောဒီဟောဒီဟောဒီအမြင့်ဟာမူရင်းနိုင်တယ်ငကနိုင်တယ်ဆိုတာဆင်းမြစ်တွေဆေးတွေပြောတာမိုင်းတန်ကိုလျှောက်ထားပြီးမှဂလုံးပြန်သွားဤအပိုင်းကိုကရုလခန္ဓာလို့ဂလုံးပိုင်းလို့ခေါ်ပါဂလုံးသူလန့်သူပြန်သွားအဲဒီလိုဂလုံးပြဆုံးမှာကျွေးမြီနှိမ့်ဆက်ရကသူရှင်းကနာမေရှံဣဒဝါသေနအရိယံဘဝိသိတဝမတံတိယောမေရှံကအဖို့ယံဣဒဤပါရဏတိပြိနာယဝါသေနနေခြင်းဖြင့်နတ်အကျိုးမရှိအရိယံဘဝိသိတဝါတောသို့ဝန်ပြေတကာလမတံသုတိပြချူသေးလွန်ရခြင်းကသေယောကောင်းမြတ်သေး၏ဒီလောက်တောင်ကျွေးတွေထူလူတွေဝိုင်းနေမှတော့ဒီပါရဏတိပြိငားနေလို့မတော်တော့ပါဘူးတဲ့တော်တယ်ဝန်ပြေသေးရတာကမြတ်သေးတယ်ကျွေးထူလွန်အဲ့ဒါနဲ့ဥတေမိယာသူတော်တဲ့ဝင်ပြီးတော့လာတဲ့အခါယခင်ယသိသူမြတ်ရဲ့ကြောင်းရောက်ယသိရဲ့သင်္ကန်းကြောင်းရောက်တော့ယသိသူမြတ်ရဲ့ဝတ်ကြီးဝတ်ငယ်တွေမနဲ့မိုးလင်းတယ်ဆိုရင်မျက်နှာသိရေးတဲလို့တပူပါကတ်လို့အင်းသိသီစွာများပြင်းစင်ဆက်ကတ်လို့ကပိယကာရကဝိယဝုစအမှုကိုလုံလာကြိုးကုန်အထုပ်ပြုတ်တဲ့ဖြင့်ယက်ကလေးတော်တော်ညောင်းလာတဲ့အခါယသိသူမြတ်ကစဉ်းစားအယံဗျာမနောမေရှံအတိဝိယဥပကာရကောအယံဗျာမနောဤစိရတာပုံနာတိမေရှံကအပေါ်၌အတိဝိယအလွန်လင်ဥပကာရကောကျေးဇူးများလပေ၏နိနိညညဝတ်ကြီးဝတ်ငယ်တွေပြုဥပကာရကျေးဇူးအထူးများတဲ့ပုံနာပါပေသုပန္နရာဇိနာဒိဏံဒိဗ္ဗမန္တမထာတ္တာမိသုပန္နရာဇိနာကလုံမင်းသည်ဒိဏံပေအပ်သောဒိဗ္ဗမန္တံနတ်မန္တိမန္တံကိုအတ္တထုပုံနာအတ္တာမိပေတော့အံကလုံမင်းပေးထားတဲ့မွေးနိုင်သောဒိဗ္ဗမန္တံကိုဇင်းပုံနာကျေးဇူးများလာတဲ့ရှင်ရတာအငါပေးမယ်ဤအကြံနဲ့တနေ့တော့ပုံနာကပြောတယ်ဗာမဏအဟံအလံပါယနာမန္တံသာနာမိဓမ္မတက္ကာမိကနာဟိနံဗာမဏတက္ကာပုံနာအဟံလာတိအလံပါယနာမန္တံမြွေနိုင်တဲ့မန္တံငကားတောင်းနိုင်တဲ့မန္တံကိုဇာနာမိပြပါ၏တန်ထူမန္တံကိုတေသအာဟံလာတိတက္ကာမိပေးလိုပါ၏နန္ထူမန္တံကိုကနာဟိသိသင်သိယူပါလောလို့အဲ့ဒီမန္တံမြင့်ငါပေးခြင်းတဲ့တဲ့သင်အဲ့ဒီမန္တံသိယူပါလို့ဆိုတော့ပုံသားကပထမပိုင်းမှာယူသားစွာပဲပြောတယ်အလံဗန္တိနမေရှံမန္တိနအထောဗန္တိရရှင်ဘုရားအလံတော်ပါပြီမေရှံတပည့်တော်အမန္တိနဂါထာမန္တရာဖြင့်နတ်အထောအလိုမရှိပါဖေဟာတောပါပြီအရှင်ဖေဟာတဲ့တပည့်တော်အဖို့ဂါထာမန္တရာတွေမလို့ကျင်ပါဘူးဖေဟာအဲ့ဒီလိုလျှောက်တဲ့အခါကျတော့ယသိသူမြတ်ကမဟုတ်ဘူးကွယ်လိုအပ်တဲ့အချိန်မှအသုံးချရတာပေါ့အချိန်ချင်းအထက်ထအတိတ်အကြပြောဆိုတဲ့အခါမငင်းတာတော့မှပုံသားကအဲ့ဒီအလံပါယနာမန္တံဆိုတဲ့မြွေနိုင်ငကနိုင်မန္တန်ကိုယသိထံကသိယူတယ်ယသိထံကမန္တန်ကိုလည်းသိယူတယ်နတ်ဆေးတွေနတ်ဘွားတွေတိုးတွေကဆေးတွေသိမြစ်တွေသိဥတွေသိဖုတွေယသိကလည်းအကုန်လုံးမြွေနိုင်ဆေးတွေကိုယ်တိုင်ကိုယ်ကျလက်တွေ့ပြပြီးတော့ဟောမဲ့အဲ့ဒီဆေးတွေဖော်ထားရင်ပေါ့လေမြွေနိုင်တယ်ငကနိုင်တယ်ဟောဒီမန္တန်ကငကနိုင်တယ်မြွေနိုင်တယ်
အဲ့ဒီလိုရပြန်တော့လည်းပဲပုံသားရဲ့စိတ်ထဲမှာတမျိုးပြောင်းသွားတယ်လန်တော်မူစီဝိတုပါယောမိငါသည်စီဝိတုပါယောအတမူရံအကြောင်းကောင်းတဲ့အတတ်တစ်ခုကိုလတ်တော်ရအပ်ပြီချမ်းသာစွာအတမူအကြောင်းကောင်းမြတ်တဲ့အတတ်တစ်ခုရှင်ငါရပြီဝင်းမြောက်လိုက်တာအဲ့ဒီမန္တန်ကိုမပြတ်မပြတ်ရွတ်လို့ရှိဒီဝါသူစုလို့နှစ်ရက်သုံးရက်လောက်ရတဲ့အခါကျတော့ယသိတော်ကြောင့်သူမနေချင်တော့ဘူးမနေချင်တော့ဘယ်နဲ့ပြောတော့ဆိုတော့ဝါတာဘာတော်မေဗန္တိဘာတိဗန္တိအရှင်ယသိသူမြတ်ဖေယမေတပြီတော်ဤသန္တာ၌ဝါတာဘာတော်လေအနာတိဘာတိနှိမ့်ဆက်ပါနဲ့ဖေယတပြီတော်လေးငါလို့လို့ဖေယပြန့်ကျင်ပြီလားအဲ့ဒီလိုလျှောက်တော့ယသိသူမြတ်ကအေးအဲလီနာလို့ကိုပြေးရွာပြန့်ညင်လည်းပဲပြန်သေးတာပါတကားလွတ်လိုက်နောက်တနေ့မနဲ့အာယုံတက်တယ်ဆိုရင်ပဲယသိသူမြတ်ရဲ့သင်္ကန်းကျောင်းကထွက်ထွက်ပြီးတော့ဒီဟိမွန်တာတော်တဲ့လျှောက်ပြီးလမ်းတစ်လျှောက်လုံးဒိဗ္ဗမန္တံအလံပဲမန္တန်ရွတ်ပြီးတော့တယောက်တည်းရွတ်လာတော့အဲ့ဒီအချိန်၌ဗုရိတနဂါမင်းရဲ့အချွေအယံနတ်နဂမအများကပဲတောင်ခုံကြီးတစ်ခုပေါ်မှာမနောမယဗရမယကြီးတင်ပြီးတော့ညကြီးတင်ထားတဲ့အခါဓမ္မကြီးထွန်းတယ်လို့ပဲတဲ့လင်းပဲတောင်ခုံပေါ်မှာမနောမယဗရမယကြီးတင်ပြီးတော့ဒီရေထဲမှာတညလုံးနဂမအများကစားကြမင်းရဲ့မိုးကအာယုံတက်ပြီးတဲ့နောက်ယခင်ဒိဗ္ဗမန္တန်တက်တဲ့ပုံကသူကတော့ဓာရဲ့ရည်ရွယ်တဲ့အတိတ်ပဲမဟုတ်ဘူးနော်သူလန်ခရီသွားရင်ဒီမန္တန်ကိုရွတ်လာတဲ့အခါကျတော့တအံ့တအောရှေ့မှာဓမီးကြီးထွန်းထားတယ်လို့သူမြင်နေရအဲ့ဒီဥတည်ပြီးသွားဒီမန္တန်ကိုပဇံကတဖွားဖွားရွတ်တော့နဂမတွေကကြားတဲ့အခါကျတော့ဣမီနာသူပန္နိနာဘဝိတဗံဤမိနာဤယခုမန္တန်ရွလာတဲ့သူသည်သူပန္နေနာကလုံးသည်ဘဝိတဗံဖြစ်ရ၏။ဩအခုမန္တန်တဖွားဖွားရွလာတဲ့လူဟာသူဟာဖြင့်ကလုံးဧကံဖြစ်လိမ့်မယ်။ကလုံးမှတ်ပြီးတော့တထောင်မြတ်သောနဂမတွေသည်ဒီဗရမယကြီးကိုတရားမှမယူနိုင်ပဲသဲတောင်ခုံပေါ်မှာဒီအတိုင်းချပြီးတော့နဂါကြီးပြန်ပြေးကြ။ဒီအလံပဲပုံသာရှင်ရတာလည်းပဲအဲ့ဒီငကဗရမယကြီးရှိရာဥတည်သွားပြီးတော့ဟာဗရမယကြီးပဲအနန္တရောက်မှာမိဘကြီးမဟုတ်ဘူးဓာတ်မိကြီးမဟုတ်ဘူးသိဣဇိဝမိမန္တောသမိတောဣဇိဝယနေ့ပင်လင်မေလာဤမန္တောဂါထာမန္တရာတိသမိတောအကျိုးပြည့်မြောက်ခဲ့လေပြီ။အိုးငါရတယ်ဒိဗ္ဗမန္တံခဏိပဲအကျိုးရပြီဆိုပြီးတော့အဲ့ဒီဗရမယကြီးသူပိုက်ပြီးတော့သူဝမ်ပန်တကဒီဗရမယကြီးရဲ့အတုံးကိုသူမသိအမှန်ကတော့ဒီဗရမယကြီးကမြင့်မြတ်ရာတယိုတသိထပြီးတော့နတ်သားကြီးနဲ့ပက်ဖြန့်ပြီးတော့ရွှေလိုခြင်းနဲ့ငွေလိုခြင်းနဲ့စိတ်လိုခြင်းနဲ့ကိုယ်အလိုရှိတဲ့ပစ္စည်းကိုတောင့်တရင်ရမနှိုးမရဗရမယကြီးပဲသဗ္ဗကာမတတဗရမယကြီးပေါ့တနည်းအားဖြင့်နေတာဒပုံနာမုတ်ဆိုးသားအဖနှစ်ယောက်ကိုဗုရိတတနဂါမင်းကနဂါပြည်ကပြန်ကနီးတော့ကပြီးတဲ့ဗရမယကြီးမနှုံးမရဗရမယကြီးအဲ့ဒီပြီးတော့ကတော့နေသာရပုံသားကမယူခြင်းအဲ့ဒါနဲ့ဒီအလံပဲပုံသားလည်းပဲဒီဗရမယကြီးပိုက်ပြီးတော့ခရီးဥတဲ့ရာအသွားရှေ့ကနေပြီးတော့နေသာရပုံသားသားအဖကလည်းပဲတိုးတယ်မှာအဲမုတ်ဆိုးလုတ်ရင်ခยีကျင်ဆိုင်လာတော့ရှေ့ကဒီပုံနာလက်ထဲမှာမနှိုးမရဗရမယကြီးလှမ်းမြင်တော့နေတာကြပုံနာကသူ့သားသောမဓာတ်တကိုမေးဇကာပြောကြဓာတ်နတ်လူဧသောအမကံဘူရိတတေနာဒိဏောမနီဓာတ်ချက်သားသောမဓာတ်တဧသောဟူပုံနာရဲ့လက်ထဲကဗရမယကြီးသည်အမကံငါတို့အာဘူရိတတေနဘူရိတနဂါမင်းကြီးကဒိန်တော်ပေးအပ်သောမဏိနနုမနောမယဗရမယကြီးမဟုတ်လောငါသာ
ဟုတ်ကုန်လားလက်ထဲကဗရမညာကြီးဟာတို့ကိုဗုဒ္ဓတန်ငကမင်းကြီးကပေးတဲ့ဗရမညာမဟုတ်ဘူးလားတဲ့။သာဖြစ်တဲ့သုံးမတန်တန်ကအာမတာတာဧသောမဏီဒါတမူဖသခင်ဦးကျေးဇူးရှင်အာမအင်းဟုတ်ပေ၏ဧသောမဏီထိုကျွန်ုပ်တို့အားဗုဒ္ဓတန်ငကမင်းပေးလိုက်တဲ့ဗရမညာပါပဲ။ဟုတ်တယ်အဖေ။ ဘုရားတန်ခါမင်းကကျုပ်တို့သာအဖနဂါပြီကပြန်လာနေတော့ကပေးလိုက်တဲ့ဗရမညာကြီးပေါ့အဲ့ဒီတော့ဖခင်ဖြစ်တဲ့နေသာတာပုံနာသာသောမဒတ္တကိုဘယ်နဲ့ပြောစလဲလို့ဆိုတော့ဒေနဟိတ်ကအကုဏံကထေတဝအိမံပြာမနံဝုစေတဝကနာမေတ္တမနိရတနံဒေနဟိတုတပိကအန္တာထုပတ္တမြာဤအကုဏံကြီးစုမဲ့ကိုကထေတဝပြောဆိုပြေတကာလ อิมังยามนังอีปุญญาโกวนสิทธวาสิยะยุเอตัมมณีรัตนาอีปรมยายตนาจีโกกนามิงาอยู่ปะมะกวาเอดิโลโซโลชิยินเพ่เอริปรมยาเยอะเป็ดดิเปียวดิปุญญาโกงาเล่งปิ๊ดเอริปรมยาจีอยู่ปะมะกวาเมนจีโตมะตัตตะโซเดต้าเหล่งมากะเป็ดเนี่ยเปียวตะเลดาตะ ပုဂ္ဂိုလ်ဗုဒ္ဓတ္တေနဒိယမာနနာကနိဒါတမွေဖတ်တခင်ကျေးဇူးရှင်ပုဂ္ဂိုလ်ရှိအခါတုန်းကဗုဒ္ဓတ္တေနဗုဒ္ဓတဏ္ဍကမင်းကဒိယမာနံပေးအပ်ပေးအပ်ပြီးရှိတော်ဝါပေးအပ်တုန်းကတော့တွင်တင်ဒီနာကနိမယူခဲ့ဘူးအဖေဟာဟုတ်ရှိဗုဒ္ဓတ္တကမင်းဒီရောက်တုန်းကလည်းကမင်းကပြီးတုန်းကတော့ခင်ဗျာမယူဘူးတဲ့ อีตานิปณีตะปยามโนติญญีวะวนสิทธติอีตานิปณะยะคุอคานัยกะเอตาเอโกปยามโนอีปรมยาရှင်ปุญนาติตุญญีวะติญญีวะเตภะกิงโกตะเลวนสิทธติเล็งลีสิปยาฤตวาบาเลญีตุญญีโหหิสกามะเปาะตุญญีโบตาผิดโตมุบาอภิเตโหตุงะเปตุงะโดอภิกะมะอยู่ အခုသာသတိအဖေကလိမ်မယ်ဆိုပေမဲ့အေးအခုတော့အဲ့ဒီပုံသားကအဖေကိုလိမ်သွားမှာတဲ့အဖေဘာမှမပြောနဲ့စကားမပြောတုံ့ပြီးဘောပဲနေပါအဖေသာသောမတတ္တကပြောတော့ဖခင်နေတာကြပုံသားကဘယ်နဲ့ပြောစလဲဟောတုတတတတတချစ်သာဟောတုရှိပါစေရှိစေကွာလားသာ ပတ္တိတတဝဣတတဝါမမဝါဝံသနဘာဝံဣတတဝါထုပုံနာဣလကံဝါထုပုံနာကလကံမမဝါနာဣလကံဝါနာကလကံဝံသနဘာဝံဘသူကလိမ့်လီလှိပြနိုင်သည်ဤအဖြစ်ကိုတွင်းသိမိပတ္တိမြဝထင်တွင်မြင်ရပေလိမ့်မည်မင်းကြည့်သေးတာပေါ့တဲ့အဲ့ဒီပုံနာကငါလိမ့်သွားမလား ငါကပဲဒီပုံနာကလိမ့်နိုင်မလားဆိုတာမင်းကြည့်သေးတာပေါ့အဲ့ဒီလိုပြောရင်ဆိုရင်ကခရီးရင်ဆိုင်ဗရမယာရှင်ပုံနာနဲ့သဝနုပ္ပစာကြားလောက်တဲ့ဥပ္ပစာရောက်ကြတော့နေသာတာပုံနာစကားဆရီပြောလိုက်မနေပကေရှမင်္ဂလျံသာဓုဝိတံမနောရမံ သီလံကျေသနာသံပန္နံကောဣမံမနိမစ္စကာနေတာတပုံနာစပြီးပြောတဲ့စကားမနိပကေရှမင်္ဂလယံသာဓုဝိတံမနောရမံသီလံကျေသနာသံပန္နံကောဣမံမနိမစ္စကာယာမနာဥစ္စယပုံနာ တွင်တွင်ဒီမင်္ဂလယံမင်္ဂလာဟုရွေ့သမုတ်အပ်သောသာဓုဝိတံသူတော်ကောင်းတို့သည်နှစ်သက်အပ်သောမနောရမံစိတ်နှလုံးရှင်ပြုံးမွေလျော်စေတတ်သောရင်သနသံပန္နံလက္ခဏာနှင့်ပြည့်စုံသောမနိုင်သူလံကြောင့်ရရနာကြီးကိုပကေရှလက်ဝဲချိပိုက်၍အာဂိသတိလာပေ၏ဆရာပုံနာ သူတော်ကောင်းများနှစ်သက်အပ်တဲ့လောကဖွေရမင်္ဂလာကြီးတစ်ခုဖြစ်တဲ့စိတ်နှလုံးရှင်ပြုံးမွေ့လျော်ဖွယ်ကောင်းတဲ့လက္ခဏာအချင်းအရင်းနဲ့ပြည့်စုံသောဗရမယာယရနာကြီးယူပြီးတော့ဆရာပုံနာလာပါပြီတဲ့ကောနုမမနိမစ္စကာ
Don't think the imaman in Ibadamiago, go on, look. Go, he knew a bear, a yanka, is a guy, you gave out the knee. Don't see up on that Ibadamiago, pay a yanka, ya, ya get a lay. Miba. Dilo, a lambe bonaga, babian, the other lay. Loy deca, the hantahi, samanta, bari, wari dam. Is a galam batangu song. Izagaham mane imam Loi teka sahadzahi Lamanta pariwari tam Izagalam batangisam Izagaham mane imam Vyamana nita danwebwa usayabuna Ahamari izayani Kalam nane sozo akakala nai Batangisan do kayi twa la ti shi do. Siya ni ta ja punga. Chuka ni mi ne aso ji siya ya ti ting an yang wa ta bi kayi. Twa la de akha ja do lo yi te ka. Tahan za yi ni miyeng do miya lo shi de naga ma ta thang do di. Taman ta te wun je ma bari wa ri tang wun yang yu ni aso. Imamane Ibadamiago is a guy, you gave Abi. Jumane, so you got. Say, I have been in a young man, Tabido. Pardon the baby on the head, so be Lanka Yi Lado. Lanka Shalu, Mantamania, you lalo. Holy Badamiaji, Pet Longo, the Kubo, my dentari. Nagama, the town, Mielum, and Nagam, Mielum, so that neither day. นี่ยังงมยังลงชื่อในนกมาตะทองโหวนหยั่นพี่တော့ยีเด้มามิวตุเปาะบ้างกะซานีจะตุจุกเลยมีย่อไอ้นกมาฤอกုံเปี่ยวลุทีบะเมียเจรณาจีโกจุกเลยตุยกขึ้นบาเดจนุกเลยตุทีบะเมียเจรณาจียกขึ้นบาเดยากขึ้นบาเดยุทธาสวะเปาะไอ้นี่โลเปาะเนี่ยอาการจ่าတော့นิทานตะปุญนากะ ดูปาสิงห์โนอยังตุโลอิสิโตมานิโดตระตุฑาริโตตุนิขิโตสัพพัทธะมะภิตาริยิลิญญาติเมลุเลยเวตะภีตะภีตะสิ้นตะเสร็จสกามะคังกะนันนะเนี่ยตะปี้แล้วเปล่าจ้ะดูปาสิงห์โนอยังตุโลอิสิโตมานิโดตระ สุฑาริโตตุนิขิโตสัพพัทธะมะภิตาริยิยามนะปรมยาสิงห์ဖြစ်ပါပေတော့โอปุญนาอยังตุโลอีติเลเทงาปรมยายะธนาจิติดูปาดูปาสิงห์โนกงสวาลีลาปูโซอติสิโตกงสวาปรมยาကို Lila Yuzu Asura Belu Lutta Lede Tatani Ninyanya Katingo Kala Night Isido Lina Koyo Buzo Adishido Mani Do Mayema Semyanu Adishido Ludari Do Kongzwa Nija Sangyu Adishido Luniki Do Kongzwa Atta Abyan Nia Naita Adishido Lapatang Katin Udung Aluzono Ajugo Abi Tade Ye Pizi Nai Dibramia Yeranaji Lulu Nya Dunzi Nai Mamma Mane Ni Ni Nyanya Duli Yudu Ya Nyanu Ya Gongo Mumun Song Ya Gongo Mumun Taya Edido Gongo Mumun Song Gongo Mumun Ta Lugu, you baby, Yamian, Nunu, Tabi, Sumabia, Eddie Bermia, Yerana, Katwingo, who alu, she did, a joke of easy day. Ubasara, we panata, Niki, do darana, yawa. I am the law, we not, I am, but he say no, I only saw. Yamana, but I'm Yashin, Mata, Ubona. Ubasara, we panata. Niku be what Tajin Nilagong, Darana Yawa, Songin Nilagong. Ubasara, weepan, Nata, she bang, but he can see my young ma, chute to a poor young. Luma Ubasa, so that she bang, but he can lumens in it, and Yaji see that she apona. Song that Nia, Tade Nia,
သူကဂရိကထအင်မတန်များပါအဲ့ဒီသူလှုပ်ဖို့ရန်ကိုင်းဖို့ရန်ရှေ့ပိုင်းပရိကံအစီအမံမတတ်တဲ့ပုဂ္ဂိုလ်ရဲ့အဖို့ရမှာအာယောနီသောနီလံမကြသောအခြင်းပရိစိန်သောလိလာဆောင်ယူအပ်သည်ရှိသောအယံသူသောဤပရမယယတနာသည်ဝိနာသာယပျက်စီးရန်အလို့မှာဟောတိဖြစ်၏ဥပ္ပစာနာမလေတဲ့ပုဂ္ဂိုလ်ရဲ့အဖို့ဤဗရမယယရနာကြီးသည်ကောင်းကျိုးမပေးဘဲနဲ့ပျက်စီးသွားတတ်တယ်ဆရာပုံနာ။နတ်ဤမံအကုဒလောဒိဗျံမနှိမ်တာရိတုမာရဟောပတိပိစ္ဆာတတံနိခန္တိဟိမံရတနမမ။အကုဒလောမနှိမ်ပါသောသူသည်ဒိဗျံနတ်၌ဖြစ်သောဤမံမနှိမ်ဤဗရမယယရနာကြီးကိုဓာရီတုံဆောင်ခြင်းလာနာအရဟောမထိုက်တံပါဘူးဆရာပုံနာကျုပ်အကောင့်ပြောဟောဒီဗရမယကပရိကံဥပ္ပစာသူရဲ့လုံလန်းစဉ်ကိုနားမလည်တဲ့ပုဂ္ဂိုလ်အဖို့ရန်ဒီဒိဋ္ဌဗရမယယန္တနာကြီးကိုဆောင်ဖို့ရမတတ်ဘူးနားမလည်ဘဲနဲ့ဆောင်ရင်ပျက်စီးတတ်တယ်အဲ့ဒီတော့ဘာလို့ ਆ ပတိပိဇာနေခတတံနေခတတံရွှေစင်နေခတရားကိုကျွေးစဉ်ပိတ်တာတရားကျုပ်ပေးပါမယ်တွင်းသိမိပฏิပိဇာစီမံအုတ်ချုပ်လူတလုံးလုံးပါလေကျုပ်ရွှေစဉ်နိခတရားပေးမပြအဲ့ဒီရွှေစဉ်နိခတရားနဲ့ခမလူကြီးလောကသွားပြီးလူတလုံးသူတလုံးလုံးပါဒေဟိမောဒေဟိမောရတနာမမဣမံရတနာဤအဆောင်ရခဲ့တဲ့ဗဒမယယတနာကြီးကိုတော့မမငါအတူဟိပေးပါလောရွှေစင်နိခတထောင်ပေးမယ်အမ်ရွှေစင်နိခတရားပိတ်တာတရားပေးမယ်ဆိုလို့ဆိုလို့သာဆိုရတယ်နေကာဒရဲ့အိမ်မှာရွှေတရွေးမှမရှိဘူးမရှိဘဲနဲ့ဘယ်နဲ့လုပ်ပြီးသူကရွှေစင်ပိတ်တာတရားတောင်ပေးမယ်လို့ပြောရတော့ဆိုတော့ဒီဗရမယကြီးရဲ့မနှုံးမရဗရမယကြီးမှန်သူသိပြီးတော့ဘုရင်တတကပြောလိုက်တာအဲ့ဒီဗရမယကြီးကိုနတ်လာရင်နဲ့ပက်ဖြန့်ပြီးတော့ဘာလူချင်းလဲဆိုရင်အဲ့ဒီလူချင်းကများဟာရောက်အဲ့ဒါကြောင့်ဒီပရမယကြီးကမိမိလက်ထဲရောက်ရင်နဲ့နာရင်နဲ့ပက်ဖြန်းပြီးတော့ရွှေစင်ပိတ်တာတရားလိုပါတယ်ဆိုရင်ပရမယတကူကြောင့်ရွှေစင်ပိတ်တာတရားရအဲ့ဒီလိုရရင်ဒီအလံမဲ့ပုံသားကိုဒီရွှေစင်ပိတ်တာတရားပေးလိုက်မယ်ဒီအတိတ်ပဲနဲ့ညာတဲ့ရွှေစင်ပိတ်တာတရားယူပြီးတော့လူတစ်လုံးသူတစ်လုံးပြုလို့စီမံ၍လူလောကအုပ်ချုပ်နေပါအဲ့ဒီပရမယယတနာကြီးကိုတော့ကျုပ်ကိုပေးပါတဲ့အလံမဲ့ပုံနာလည်းဗာပြန်ပြောတယ်လေဆိုတော့နတ်ဆာမြာယမနီကေယောဘောဂေဟိရတနေဟိဝါသီလောပြိစ္ဆနာသံပန္နောနတ်မေကေယောမနီမမနေဝကေယောမနီမမနတ်ဆာမြာယမနီကေယောဘောဂေဟိရတနေဟိဝါသီလောပြိစ္ဆနာသံပန္နောနေဝကေယောမနီမမယမနာနိနေသာဒနွယ်ဘွားဥပုံနာပုံနာချင်းချင်းတယောက်နဲ့တယောက်ပညာဆန့်သလိုဖြစ်ယမနာနိသာဒနွယ်ဘွားဥပုံနာမေလာတိအယံမနိဣဗရမယယတနာကြီးကိုဘောဂေဟိဝါအသုံးအဆောင်တို့ဖြင့်၎င်းယတနေရတနေဟိဝါရွှေငွေယတနာတို့ဖြင့်၎င်းနတ်စကေယောဘေလူနီးနဲ့မှမယံအမလဲလဲအပ်သီတာကျုပ်ပဲလူနည်းနဲ့မှဒီဗရမယယရနာကြီးကိုလူရဲ့အသုံးအဆောင်စီစဉ်နေလည်းမလဲနိုင်ဘူးကျိုးကိုကြောက်တန်နေနဲ့လည်းမလဲနိုင်ဘူးသူလုံးခြင်းသနာသံပန်တော်နေဝကေယောမဏိမမခြင်းသနာသံပန်တော်အချင်းအရာလက္ခဏာနဲ့ပြည့်စုံသောမမမဏိအကျုံလို့ရဲ့ဒီဗရမယယရနာကြီးကိုနေဝကေယောပဲလူနည်းနဲ့မှမလဲလှဲအပ်ပါကျုပ်ဗရမယယတနာကြီးကအင်မတန်အရေးကြီးလက္ခဏာကြီးအင်မတန်ကောင်းတယ်အဲ့ဒီလိုကောင်းတဲ့အတွက်ဘယ်လိုနည်းနဲ့မှကျုပ်အယောင်အဝယ်မလုပ်နိုင်ဘူးအလဲအလဲမလုပ်နိုင်ဘူးတဲ့နေတာဒပုံနာကတဆင့်ဇကတမျိုးလှဲ့ပြန်မောစီတရားမဏိကေယောဂောဟိဝါရတနေဟိဝါနောစီတရားမဏိကေယောဂောဟိဝါရတနေဟိဝါအ
အထကေနမဏိကေယောတမိအခာဟိပုစိတောဗျာမဏဩပရမယအရှင်ဖြစ်တဲ့ပုံနာတရားသင်သည်မဏိဤပရမယယရဏာကြီးကိုဘောဟိဝါနဝါတို့ဖြင့်၎င်းယရဏေဟိဝါယရဏာတို့ဖြင့်၎င်းနောစီကေယောအကေ၍မလဲလှေမယောင်အပ်သည်ဖြင့်ညာအံအထထို့သူဖြစ်သည်ရှိတော့ကိနာဘဲလိုဝတ္ထုနှင့်မမဏိဤပရမယယရဏာကြီးကိုကေယောယောင်အပ်လဲလှေအပ္ပမင်းဤဤနွားနဲ့လဲမလဲရှင်မွေးကြောက်တမ်းနဲ့လဲမလဲဘူးပါဆိုရင်သင်္မရမယယရဏာကြီးကိုဘယ်လိုဝတ္ထုနဲ့တော့လဲမလဲတဲ့တန်ထိုအကြောင်းကိုပုတ်စီတော်သီလိုရေးဖြင့်မေးအပ်ပါတော့သင်္ဘုံနာဒီမေငါအအခာဟီအဖြေစကားအမှန်တိုင်းကြောကြပါလော။ဘာနဲ့လဲမယ်ဆိုတာကြုတ်ကိုနားလည်အောင်ပြန်ကြပြောပြစမ်းပါဗရမယရှင်ဘုံနာလို့ဆိုတော့ဗရမယရဲ့အရှင်ဘုံနာကယောမေတံတိမဟာနာဂံတိဇတ်သိံဒုရဒိကမံသံသာတိသံမယသံသာတိသံဤမံမေရှံသံသာတိသံမနိမေရှံဇလန္တမိဝတိသသာဗျာမနနိသာဒနွယ်ဘွားဥပုံနာယောအကျဉ်သူသူမေငါအာမဟိတိကံကြည်သောတကုရှိသောဒေဇသိံထမျက်သောအစိတ်လိရှိပေထသောဒုရဒိကမံသူတပါးတို့သည်လွန်မြောက်နိုင်ခဲ့သောနာဂံနဂါကိုတန်သေးဤနေရာဤဌာနမှာရှိ၏ဟုပြောကြညာအံဒါသထိုနဂါရှိတဲ့နေရာကိုလိုက်၍နဂါရှိတဲ့နေရာကိုပြောကြနဂါရှိတဲ့နေရာကိုလက်၍ပြတဲ့သူအားဒေဇသာတကုဖြင့်ဇလန်တံတောက်ပြောင်စွာသောဣမံမနိဣဗရမယကိုအဟံငါသည်တစ္ဆံပေးပါသည်အာ။အိုကျုပ်ရဲ့ဟောဒီဗရမယယရဏာကိုတကုဣတိပတ်ကြီးမားတဲ့ဗရမယနဂါကိုပြတဲ့လူကိုကျုပ်ပေးမယ်။အဲဒီတော့နေသာတဗုဒ္ဓကဗဒမြားနဲ့နဂလဲကျင်နေဆိုတော့ဒီလူဟာဧကန္တကလုံးပဲကောနုဗျာမနဝန္နေနာသူပန္နောပတ္တတံဝရောစကားအပြန်လှန်ပြောကြကောနုဗျာမနဝန္နေနာသူပန္နောပတ္တတံဝရောဘေခံဇိဂိတာမနေတိနာဂံဇိဂိတမနွေတိအနွေသံဘခမတနောကောနုပြမနဝန္နေနသုပန္နောပတ္တတံဝရောနာဂံဇိဂိတမနွေတိအနွေသံဘခမတနောဘောအိုးအချင်းတို့အတနောဘခမိမိရဲ့အစာကိုအနွေသံအနွေသံတော်ရှာမိသည်ဖြစ်၍နာဂံနဂါကိုဇိဂိတံဇိဂိတံတော်ဆာလူသည်ဖြစ်၍ပတ္တတံဝရောမတ္တုမတ္တကာတို့တဲ့မြတ်စွာထသောကောနုသူပန္နောအဘယ်သို့သောကလုံးလင်းသည်ဗျာမဏဝုနေနာပုံနာဤအသွန်ဖြင့်နာဂံနဂါကိုအလေသိရှာမိ၍နေပါလေဩဘဲလူကလုံးမင်းသားများမိမိရဲ့အစာကိုစားလို့တဲ့အတွက်ပုံသားရောင်ဆောင်ပြီးတော့ငကားရှာနေတာပါလေအဲ့ဒီလိုနေသာတာပုံသားငကားစောင့်ချိတ်ပြီးပြောလိုက်တဲ့အခါကျတော့ဗဒမယရှင်ပုံသားကဗာပြန်ပြောတယ်လေနာဟံဒီသာတိပေါ်ဟောမိအဋ္ဌိထောကရုလောမယအာဒီဝိသေနာဝိတောတိဝဇောမံဝဇောမံယာမနာဝိတုအာဒီဝိသေနာဝိတောတိဝဇောဗျာမနာမံဝိတုဗျာမနာနေသာတနွယ်ဘွာဥပုံနာအဟံငါတိဒိဇာတိပေါ်ငှက်တုသနင်းကလုံးငင်းပြီနာဟောတိမဟုတ်ပါဘူး
နေသာကြပုံလားကျုပ်ကလုံးမဟုတ်ပါမယန္နာတိကရုလောကလုံးကိုအတိတ်တော်တစ်ချိန်တစ်ဖန်တရားတစ်ခါမျှမမြင်အဖူပါကျုပ်ကလုံးကိုတစ်ခါမှမမြင်ဘူးမောင်အကျွန်ုပ်ကိုအဘိဝိပေနာရှင်သောအစိတ်ရှိသောငကားဖြင့်ဝိတော်ကစားကျူးတဲ့ဝဇောတိအလံပဲဆေးဆရာဟု၍မံအကျွန်ုပ်ကိုဝိတူလူသူအများအထင်ရှားသိကြပါကုန်၏နေတာဒပုံလားကျုပ်ကလုံးမဟုတ်ကလုံးကိုတခါမှမမြင်ဘူးကျုပ်ကိုလူအများနားလဲတာကအလွန်အစိတ်ပြင်းထန်တဲ့မူရင်ငကားကိုကစားပြတတ်တဲ့အလံပဲဆရာကြီးလို့အများကသိနေပါတယ်အဲ့ဒီတော့နေတာကြဘုံသားကပြန်ပြီးတော့မေးပြန်ဂိဉ္နုတုံရှံပလံအဋ္ဌိဂိဉ္ဝါတိဝိဇ္ဇဂိဉ္ဝါတိသိပ္ပံဝိဇ္ဇတိဂိဉ္နုတုံရှံပလံအဋ္ဌိဂိဉ္သိပ္ပံဝိဇ္ဇတိတဝါတုံရှံသက်အာဂိဉ္နုအဘဲသို့သောပလံခွန်အာတိအဋ္ဌိရှိသနိဖလံအထီလို့ဇာတဲ့မှာတော့ရှိဗျာမဏဗရမယာရှင်ဘုံကတုံရှံသင့်မဂိဉ္အဘဲသို့သောဖလံအကျိုးသည်အထီရှိသည်သင့်မဘယ်အကျိုးရှိလို့လဲဒီလိုလဲအတိတ်ပဲရဘာဒီချက်ကလေးကဖောက်ထုတ်ဖြစ်သွားတာပါဆိုလို့ရှိရင်တုံရှံသင့်မဂိဉ္အဘဲသို့သောဖလံခွန်အသည်အထီရှိသည်သင့်မဘယ်လိုအာအစွမ်းများရှိလို့လေဂိဉ္သိပ္ပံဝိဇ္ဇတိတဝတဝသင့်တန္တမှာဂိဉ္သိပ္ပံဘယ်လိုအတံမျိုးဒီဝိဇ္ဇတိရှိသနည်းပြိသမိန်ဝါတုံးပရထတော်ဥရကံနာပစာယတိတွန်တင်သည်ပြိသမိန်အဘယ်၌ပရထတော်အမိတကဲသဟေကရသည်ဖြစ်၍ဥရကံမြေနကကုနာပစာယတိမလေးနာမကောရောမပူဇောမကြောက်ရွံ့သနည်းသင်ဟာဘယ်လိုအရာကအမိရတဲ့အတွက်အစိတ်ပြင်းထန်တဲ့အစိတ်ထန်ပြင်းနကမင်းကိုသင်မကြောက်တလေသင်မှာဘယ်လိုခွန်အားများရှိဒါကစွမ်းအားဘယ်လိုရှိတလဲဆိုတာကပူကောင်းတယ်သင်မှာဘယ်လိုစွမ်းအားရှိတလဲသင်မှာဘယ်လိုအတများရှိသင်မှာသင်ပြီးတဲ့ဘယ်၌အမိတကယ်သဟေပြုပြီးတော့အစိတ်ထန်ပြင်းနကမင်းကိုသင်မကြောက်တလေအဲ့ဒီလိုမေးတဲ့အခါကျတော့အလံပဲပုံနာကလေးကာထာနဲ့ပြန်ကြပြောဆိုတယ်အာရိညိကတာဣတိနောစိရာရတံတပတိနောလူပန်နောကောတိယတ္တခဝိတာဝိဇံအနုတ္တရံဗျာမဏနေသာဒွယ်ဘဝဩဆရာပုံနာအာရိညိကတာအမြဲတစေတော်နိုင်နေလေရှိပါပေထတော်ယတိရဲ့ဂုံမီပါစီရရတံအခါရှိမြင့်စွာတပတိနောချူးချံသောအကျင့်ကိုကြင်ကြံလို့ရှိပေထသောကိုပိယသာကိုတိယအနွယ်၌ဖြစ်သောဤတိနောယတိသူမြတ်အား။ဩဆရာနေသာကြပုံနာတော်ထဲမှာနေတဲ့အရိညကင်အာရိညိကဂုံနိရှိရလျာချူးချံသောအကျင့်များကြင်ကြံတဲ့တပတိဂုံအဲ့ဒီဂုံနဲ့ပြည့်စုံတဲ့ကောတိယအနွယ်ပိုင်းအနွယ်ဘွားယသိသူမြတ်တယောက်အာသူပန်လောကလုံးနဲ့မင်းသည်အနုတ္တရံအတုမရှိလွန်မြတ်သောဝိသဝိဇံအစိတ်ကနိုင်တဲ့မန္တန်ကိုအခါအခါသည်လျှောက်ထားပြောကြားခဲ့လေပြီရွရွပဲပြောတယ်ဆရာနေတာကတိုးနေမှနေတဲ့ယသိသူမြတ်အာကလုံးတူးကနေပြီးတော့အလွန်ကောင်းတဲ့အစိတ်နိုင်မှန်တန်တစ်ခုကိုလျှောက်ထားပြောကြသွားတယ်။တံဘာဝိညတ်ဘာဝိတတ်တင်ညတ်တရံသံမန္တံပပတံတရေသကေစံတံဥပထာသိင်ရတ္တင်တိဝအမတံတိတော။ဘာဝိတတ်တံပေါ်မြအသောစိတ်နှလုံးရှိပါပေထတော်ပပတံတရေတောင်ကြ၌သမ္မန္တံနေလေရှိပါသူမြတ်ကိုအကျွန်ုပ်သည်နေ့နေ့ညည
လုံလာကြီးစွာဖြင့်ယိုယိုသေးသေးပြုစုလုပ်ကျွေးခဲ့ပါတယ်သောတထာပရိစိတ်လုံးမေဝတ္တဝါပြမစရိယဝါဒိဗ္ဗံပါတုကရိမန္တံကာမသာဘဂဝါမမယာမနာနေသာတာနွယ်ဘွားအိုဆရာဘုံနာသောထိုယပိသူမြတ်သည်တရာထိုအကျွန်ုပ်ပြုစုလုပ်ကျွေးသောကာလ၌မေအကျွန်ုပ်အားဝါအကျွန်ုပ်ကပရိစိန်သောနေ့နေ့ညညထကြွကြိုးကုန်ပြုစုလုပ်ကျွေးအပ်သည်ဖြစ်ရကားဝတ္တဝါဝအကျဉ်နှင့်ပြည်ဆုံးသောယမစရိယဝါကိုကျွန်ုပ်ပြုစုလုပ်ကျွေးတဲ့အတွက်အလွန်နှစ်သက်အာရုံဝံပန္တသာရှိပြီးတော့အကျင့်ဝတ်ကုန်မြတ်သောအကျင့်ကုန်နဲ့ပြည်ဆုံးတဲ့ယသိသူမြတ်ကသူ့အလိုအတိုင်းပါတဲ့သူ့အလိုဆန္ဒအတိုင်းကျုပ်အပေါ်တရားတရားကြည်စွာထား၍နဂါးနိုင်အစိတ်နိုင်ဒိဗ္ဗမန္တန်ကိုကျွန်ုပ်အားမိန့်ကြားတော်မူပါလေတရားမန္တိပရထတော်နာဟံဘာယာမိဟုတ်ပြီနာအာစရိယံဝိသကတာနံအလံပါဏောတိမံဝိတုဗျာမဏနေသာဒံွယ်ဘွားဩဆေယဘုံသာအမသမိန်ဝိပမိအပြုတာရှိတော့၌တိတိသမိန်ဝိပရဲ့ဘုံသာအဟံအကျွန်ုပ်ရှင်ရဲ့သာတဟေကြသူဖြစ်ပါ၏ဘာအကျွန်ုပ်သည်ဘောဂီနံနဂါကမန္တအမိယသူဖြစ်၍အကျွန်ုပ်ဒီနဂါကမကြောက်ဘူးမန္လာကိုဝိသကတံစရိယောတိထိတ်တန်အလံပဲဆရာကြီးအဲနဂနိုင်မန္တကိုအမိယတဲ့အတွက်နိုင်ကြတဲ့ဆရာများအနဲ့မှာအလံပဲပုံကပြန်ပြီးတော့ပြောတဲ့အခါအယံယာမနောယုတ်တနာကံတအကျဉ်သူဒီအတ္တသူဘုံကအနာကံမဏိရတနံဗရမယယရနာကိုတတ္တိပေးလေလို့လည်းရမှာမဟုတ်ဒီပြင်းရွှေရင်းမူရင်းနဲ့လေဘုံကပြတယ်သူအားဒီဘုံကအားဘူရိတတံဘူရိတတနဂအားနဂပြမှာဗရမယမပဲလို့အဲ့ဒီလိုစဉ်းစားကနာမတိမေနတိရိံပတံကာမသာပတ်ဝိဇာနဟိသင်ချစ်သာစဉ်းစားပါ့ပြီးတော့ကြည်စမ်းပါကွယ်ယူကြကုန်စို့လားမြတ်တို့သားအဖအယယူကြစို့လားတဲ့ကာမတာပဇိမ့်မသည်ဒီစိတ်မင်္ဂလာကိုကာဟိမ့်မသည်မစွန့်ပယ်ကြစို့လားဤလာတာကွာတို့ထံစီစိတ်ကြီးရောက်ပဲတော်မလဲအေးတို့သားအဖသောမတ္တဆိုတဲ့ရှင်းအဘာပြောသလဲဆိုတော့သကံနိဝေသနောဟာဒုက္ခိမိစ္ဆတိမိစ္ဆတိသနံပတ္တံယောတံဗျာမနပူဇယိအတ္တဥဖခင်ကျင်ပူရိတ္တနကမင်းသည်သကပ်ဆိုင်လာတော့တံသင်ဖခင်ကိုယောအကျင်ပူရိတ္တနကမင်းသည်ယောပူဇော်ခဲ့လေပြီအဖြစ်ပြန်ပြီးတော့စဉ်းစားတဘူအရှင်အဝါမိပြီးတော့နဂါးပြေကိုရံတော်တို့လူကြီးလောကမစံစားမသုံးဆောင်လေးရာတို့ဖြင့်ငွေလျော်နှစ်ချိုက်အဖေရောကျွန်ုပ်ကိုဝါခေါ်ဆောင်သွားပြီးတဲ့ဧဝံကလျာဏကာရိတာကိမ္မုံဟာဒုက္ခိမေတ္တာမူတဲ့ဘူရိတတ္တနဂါးမင်းအကျဉ်အမှုကိုကာတုံပြုခြင်းကသူစဉ်ကုသိုလ်ကောင်းမှုကြီးစုတွေပြုလိုက်အင်မတန်တွေးဝေမိုက်မဲတဲ့အတွေ့အဖေပေါ်ရံပါကြောင့်အဖေလူလာရတယ်လေသာပြန်လာဤတုန်းကအိုးဗျမစရိယကစီးပင်ကိုအာဒပုံနာတဲ့ယဟန်ပြုတော့အကျင့်နဲ့အယူထုံနိုင်ခဲ့တယ်ရှိရင်စီးစိန်ဥစ္စာဖြင့်ပြမနောအေယာတိအဲ့ဒီလူစီးစိန်ဥစ္စာနဲ့ဟာတဲ့ဘဟုံတ္တကမိဒေတနံတင်းကမာလိုက်တယ်မဟုတ်လားဒါကိုပြန်